မြန်မာနိုင်ငံမှာမတင်မနေရအခမဲ့ပညာရေးကိုကိုရန်အဆင့်ထိဖြစ်စေခြင်းတယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပညာရေးကွန်ရက်ကဖေဖော်ဝါရီ6ရက်နေ့မှာပြောဆိုလိုက်ပါတယ်။ပြီးခဲ့တဲ့အောက်တိုဘာလအတွင်းပညာရေးဆိုင်ရာဆွေးနွေးပွဲရလဒ်တွေကိုအခြေခံပြီးမြန်မာနိုင်ငံပညာရေးကဏ္ဍအတွင်းမျှော်မှန်းချက်တွေလိုအပ်ချက်တွေကိုပညာရေးကွန်ရက်ကဒေါက်တာသိန်းလွင်ကပြောဆိုလိုက်တာဖြစ်ပါတယ်။ပညာရေးပြည်ပြင်ပြောင်းလဲမှုမှာအားလုံးပေါင်းပြီးပူးပေါင်းဆိုင်ရာပို့လို့တယ်။ပညာရေးပြည်ပြင်ပြောင်းလဲမှုမှာဘူဝါဒပြောင်းဖို့လို့တယ်။အဲ့ဒါကျွန်တော်တို့ဆွေးနွေးတဲ့ချက်ပါ။ဆိုတော့ဒေါက်တာချမ်းကြီးတင်ပြချက်အရဒါတော့ဆန်းစုကြည်မရောက်ခင်မှာဒီ tech ဟိုပါပညာရေးဥပဒေ၄ခုကအတည်ပြုထားပြီးအဲ့ဒါကအခြေခံပညာဥပဒေ၊စာကြည့်ဌာနဥပဒေ၊ပြည်ထောင်စုဥပဒေနဲ့နောက်တစ်ခုကျွန်တော်မေ့သွားတယ်၄ခုကအတည်ပြုပြီးအဲ့တော့ဒေါက်တာဆန်းစုရောက်တဲ့အခါမှာ၅ခုမြောက်ကဒီ tech ကတူဥပဒေကျမ်းကိုတင်တယ်ဘူချုပ်ကိုင်တဲ့ဥပဒေဖြစ်တယ်အဲ့တော့ကောင်းသားတွေဆရာတွေလွတ်လောက်ခွင့်မပေါ့ဘူးဆိုတော့အဲ့ဒီအတွက်ဒေါက်တာဆန်းစုကြီးက tech ဥပဒေကျမ်းကိုတောင်းခဲ့တယ်ကျောင်းသားကြီးတင်ပြချက်ကတက်ကူတွေကဒီကိုယ်ပိုင်ပြဌာန်းဝင်ရှိတဲ့တက်ကူဖြစ်ရမယ်။ကျောင်းသားတွေလွတ်လပ်စွာပျော်ရွှင်စွာသင်ယူနိုင်တဲ့တက်ကူဖြစ်ရမယ်။အဲဒီလိုတင်ပြချက်ပေါ်မှာဒီတက်ကူဥပဒေပြန်ယူဖို့ဖြစ်လာ။ပညာသင်ယူရမှာလွတ်လပ်ခွင့်ရရှိရေးကျောင်းသားတွေရာသပ်ပံပညာသင်ယူခွင့်ရရှိရေးနဲ့ခွဲခြားဆက်ဆံမခံရရေးပညာရေးဆိုင်ရာဥပဒေတစ်ခုရေးဆွဲရေးစတဲ့အချက်တွေကိုဖွံ့ဖြိုးရေးမှန်တိုင်းခန်းမှမှာတင်ပြခဲ့တာဖြစ်ပါတယ်။လာမယ့်ဧပြီနဲ့မေလတွေမှာမြန်မာနိုင်ငံအနှံ့ကိုသွားရောက်ပြီးပညာရေးဆိုင်ရာအကျဉ်းဉာဏ်တွေကိုရယူသွားဖို့ရှိပြီးမြန်မာပြည်ပညာရေးပြုပြင်ပြောင်းလဲရေးအတွက်ပြင်ဆင်စရာရှိတာတွေကိုပြင်ဆင်သွားမယ်လို့ဆိုပါတယ်။ဘယ်ကလေးမဆိုပညာသင်ကြားခွင့်မဆောင်ရှုံးစေရ။ဒီကလေးကတန်းနိုင်ဆုံးပုံကြီးဖြည့်စီပြီးတော့ဒီကလေးကအစ်စ်လုံးဝရင်တော့မှဖြည့်ပြီးတော့ဒီ foundation ကိုဖြည့်ပြီးတော့သင်နိုင်အောင်။နောက်ပြောင်းမယ့်ပညာရေးဆိုင်ကတော့ကလေးတိုင်းပညာသင်တန်းနဲ့သင်ကြားနိုင်တဲ့အခွင့်အရေးမဆောင်ရှုံးအောင်ဆောင်ရွက်မှာ။Thank you.